အားလုံးပဲမင်္ဂလာပါ Audio Book for You Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ပထမဆုံးအနေနဲ့ဒီ channel လေးကနေပြီးတော့ Audio Book တွေကိုတင်ပြီးတော့မှဖြစ်တဲ့ကြောင့်မို့လို့ channel လေးကို like subscribe လုပ်သွားပေးဖို့တောင်းဆိုပါရရှင်ဒီနေ့မှာတော့ဆီယမပညာခင်ရေးသားထားတဲ့လက်ကျန်လာရောင်ဆိုတဲ့စာအုပ်ခွေရဲ့အပိုင်းနှစ်ကိုဖတ်ပြပေးတော့မှာပဲဖြစ်ပါတယ်နားဆင်ခံစားပေးကြပါအောင်ရှင်ညကျေးသည်ကိုခန္ဓာကိုယ်အနေအထားပြောင်းလဲလာသည်ကိုရှင်မုံမှုကိုမပေါ်လွင်မထင်ရှားအောင်ခန္ဓာကိုယ်လေးကိုမတိမတာကိုင်းညွတ်ထားခဲ့မိသည်မမငွေကတော့ညကျေးလို့မဟုတ်သူ့ရင်ကလေးမိုးလာပါပြီဟုဆိုကြတဲ့ကကော့ကြော်လေးနေတက်လာသည်ညကျေးကတော့ရှင်မှုတာကိုပဲရှက်စရာဟုထင်ကတက်နိုင်တဲ့လောက်ဖုံးဖိကွေးဝှက်နေသည်မမငွေကဒါရှက်စရာမဟုတ်ဘူးဟဲ့ဒါမင်းမသားအလှဟုဆိုကညကျေးဤပကုံးကြုံလေးကိုဆွဲဆက်မှတ်ပေးတတ်သဖြင့်သာအရင်လောက်လက်ပြေမကုံတော့တာပဲညကျေးသည်မှန်ရှိမှမထွက်ခွာမီညကျေးအိယာကောင်းရင်ခေါင်းပေါ်မှာတင်ထားသည့်ရွှန်းလက်ကောက်ကလေးကိုနှိုင်းယူပြီးဘဲလက်မှာဝတ်လိုက်ပါသည်ဒီရွှန်းလက်ကောက်ကလေးကဒေါ်လေးတို့၏ညာယွန်းထဲဆိုင်မှဖြစ်သည်ညကြီးကနှစ်သက်လာတဲ့ဖြင့်ဒေါ်လေးကလက်ဆောင်ပေးလိုက်တာဖြစ်သည်3နှစ်လောက်ကြာခဲ့ရတောင်လက်ကောက်ကလေးကတစ္ဆေးအောင်လက်ပြောင်ရွှဲအိမ်နေစေဖြစ်သည်ညကြီးမှန်ရှိကလှုပ်ထလိုက်တော့ကလင်းကျဲသည့်ကလေးတွေကမီးရောင်ဖြင့်လက်ခဏဖြစ်သွားသည်ညကြီးကလှစ်ခဏပြုံးလိုက်မိပါသည်ဘာကြောင့်ရဲ့မသိကလင်းကျဲသည့်လူတွေဒီလူလက်သွားတိုင်းညကြီးကသဘောကျမိတတ်သည်ခုချိန်မှာတော့ကြာသဘောကျလို့မရပါဘူးလေချမ်းလွန်တော့လဲအနှွေးတဲ့ထပ်ဝက်လိုက်ရတော့မယ်မဟုတ်လားညကြီးကအနှွေးတဲ့အစိမ်းရောက်ကလေးထပ်ဝက်လိုက်ပြီးနောက်ဖီးခွက်လေးကိုမှုတ်ခဲကပြီးဖို့ကြောင့်နဲ့ဖះစင်ဘက်ကလာသည်မီးရောင်လေးကိုသာအာပြုတ်လျက်အမင်းနဲ့မမငွေတို့ရှိရာပြီးဖို့ကြောင့်ဘက်သို့ဆောက်လာခဲ့သည်အဲ့ခန်းထဲမှာတော့ညကြီးအကိုစောမင်းနဲ့ဦးလေးအောင်တို့အိပ်ရော်နေကြတော့ပင်ညကြီးအကိုကညကြီးထက်နှစ်သားကြီးတစ်ဖြင့်ရွှဲရီလိုဖြစ်နေကညကြီးပေါ်မှာလဲမြမလေးရဲလို့ငငယ်ညာညာမရှိလာသူပဲအမေမောင်လူပြိုကြီးလေးအောင်ကတော့စကားနဲ့လာကသူ့ရအလောက်ကန်ကိုသာကြိုဆဆလုပ်တတ်သည်ကိုစောကညကြီးအပေါ်တငယ်ချင်းပေါင်းပြီးအနာယူတတ်သဖြင့်ညကြီးနဲ့တိတ်မတဲလားမမငွေကတော့နေရာတကာဆရာကြီးလောက်ကတိုင်ပင်နီနိုချင်းမရှိသူတီသူတက်သူလုံးတက်သူမျိုးဖြစ်သည်ထို့ကြောင့်ပင်အငယ်ဆုံးသမီးကလေးညကြီးယုံမှာတခါအဖော်မဲ့တလူလိုနှင့်တင်းယူပွဲကောင်းသည်ဟုခံစားရသည်ညကြီးတို့မိသားစုတွေမှာအဖေကတော့ညကြီးအကောင်းဆုံးအဖော်ဖြစ်သည်အဖေကရှေးဟောင်းသူတေသနာယုံဝန်ထမ်းဖြစ်၍ပကံမြို့ဟောင်းတကရုံးကိုနေတိုင်းစပိန်ကလေးမြည်၍ရုံးသွားတတ်ရသည်အဖေရုံးသွားတိုင်းညကြီးကိုစပိန်ကလေးနှင့်တင်ကဖះကျို့ဖះကြားတဲလန်းကလေးတစ်လျှောက်စပိန်နှင့်သွားရင်အနောက်ဖွားစောရွာချောင်းကိုဝင်ပို့ပေးသွားတတ်သည်မမငွေကတော့ကျောင်းစာကိုတင်ယူခြင်းစိတ်မရှိသဖြင့်လေးတန်းနှင့်ပြီးကျောင်းထွက်ပြီးအမေတို့ဦးလေးအောင်တို့နှင့်အတူရှာအလုပ်အိမ်အလုပ်ကိုကူညီခဲ့သည်အဖေနှင့်အတူစပိန်ကလေးစီရင်ကျောင်းသွားကျောင်းပြန်ရသည့်အချိန်တွေကတော့ညကြီးဘွား၏အပျော်ဆုံးအချိန်တွေပဲဖြစ်သည်ဖះပြက်တွေကြားမှာစပိန်ကလေးနှင်းသွားရင်အဖေကဖះတွေ၏တမိုင်းချောင်းကိုတနေ့ချင်းနည်းနည်းစီပြောပြသွားသည်တနေ့ချင်းနည်းနည်းစီပြန်မေးသွားသည်တနေ့ချင်းနည်းနည်းစီလိုက်ပို့ပေးခဲ့သည်တခါတော့ပကံနှင့်ပတ်သက်သည့်ကြပြလေးတွေကိုရွတ်ဆိုသွားတတ်၏ပကံ၏နနခင်းညနေခင်းနေအောင်ဖြွတ်အောက်တွင်အဖေကြပြရွတ်တန်ကလေးနှင့်အတူဖះများကြမှာကျောင်းသွားကျောင်းပြန်ရသောအချိန်ကလေးတွေကို
ညကြီးအလုံးပင်ဆွေးမရလေသည်အမေသမီးဘာကူလုပ်ပေးရမလဲညကြီးကမိဖို့ကြောင့်ခပန်းအစင်လေးမှာဝင်ထိုင်ရင်အမေကိုလှမ်းမိလိုက်သည်အမေကညကြီးကိုလက်မကြည့်အားသေးပဲထမင်းကြိုက်ပြင်းနေရင်ကနှံ့ပြော၏ညီလာကိုလှုပ်ပေးတာသာစောင့်နေရရင်မိုးစစ်စင်လင်းတောင်အိမ်ကထွက်ရမှာမဟုတ်ဘူးငွေလှုပ်ပေးသွားလို့အားလုံးပြီးနေပြီငွေတော့အမေဆက်လှုပ်ထားလိုက်မယ်သွားဖို့ပြင်တော့မမငွေကဆေးလက်စတန်အိုးတွေကိုအပိသက်ဆေးလိုက်ပြီးမိဖို့ချောင်းထဲမှထွက်လာရင်ညကြီးကိုတစ်ချက်ကြည့်ကအဖွားကြီးကိုပေါက်ဆဟုစသားသဖြင့်ညကြီးကနှက်ခမ်းတစ်ချက်ဆူပြလိုက်သည်ပြီးတော့အမေရှိကဟင်းအိုးတွေငုတ်ကြည့်လိုက်ရင်အမေဘိုင်းတွေချက်အစုံပဲအိတ်လက်ပံကောင်းနဲ့ပုံးရင်ကြီးချက်တယ်မြေပဲဆန်နဲ့ချမောင်ဘူးချက်တယ်ရေပဲဆန်ရဲ့မကြီးသေးမဲ့ရဲ့မြုပ်သီးစိမ့်နဲ့မပိရီကြိုပြီးငချောက်ကြော်တယ်မြူရွဲတုတ်တယ်အမေဟင်ကဒါပဲလားဒါပဲပေါ့ဒီရဲ့ပိုင်းတောင်ယိုဘက်ကအသားတွေမလာဘူးတီရီပစ္စယဘက်ကငားတယ်လည်းမလာဘူးအမေလည်းညာဦးထိတောင်းမွယ်နိုင်ဘူးညီအဖေကလည်းရုပ်တစ်ဖက်နဲ့ဝယ်ရတာမဟုတ်ဘူးဂျင်းမများနဲ့ညီကြိုက်တဲ့မြူရွက်ကိုရေပဲဆန်များများနဲ့တုတ်ထားတယ်။နှွေစိုးကိုရွယ်နုမကြီးရွယ်နုနဲ့ခံတက်ရွယ်နုလေးတွေကိုတုတ်ရစားရသည်။အမေကပြောဆူဆူထမင်းကြိုင်တွေကိုစိတ်နေသည်။ညကြီးရွာမှာကတားငါရှာလာသည်။ညောင်းကိုမှတောင်းမွေနိုင်လေတူရင်တောင်ရုံအနောက်ဖက်လက်ဝဲရွာညောင်တို့ရွာတွေကငါရောက်မှအမဲသားဝတ်သားစားရသည်ညတော့အဖြစ်တော့ဒီပဲစံနေငပိငချောက်အတိရွက်ကိုသာဟာပြူစားရသည်အမေချက်သည်ဟင်းတော်တော်များများတွင်ဒီပဲစံကမင်းသားကြီးဖြစ်သည်ညကြီးကတော့ရာသီစားအရွက်တုပ်လေးတွေကိုအထုကြိုက်နေသလားသည်မိုးဆိုရင်ဟင်းနုနေရွက်တုပ်ဟင်းရွက်နှတောင်းရွက်တုပ်တို့ဖြင့်ခမင်းမင်းငါသည်စောင်းဆိုရင်တော့တောက်ခေါ်ရွက်တုံးရဲ့ညကြီးအကြိုက်ဆုံးမြူရွက်တုပ်ကိုစားရသည်ညကြီးအတွက်တော့မြူရွက်ကအရွက်တကာတို့ဤဘယင်မဖြစ်သည်အရွက်တုပ်တိုင်းဤမင်းသားကြီးကတော့မြေပဲဆန်ပဲဖြစ်သည်အရွက်တိုင်းကိုမြေပဲဆန်နိုင်ဖြင့်တုပ်ရသည်တခါများဆိုမြေပဲဆန်များလို့သဖြင့်အရွက်ဤအရာတောင်ပျောက်ချင်းဖြစ်တတ်သေးသည်နှွေရခါလှိုင်ရသည့်မကြီးဘူးကိုလည်းမြေပဲနှင့်ပင်ထောင်းကစားရသည်တမနုချင်းမျိုးတို့ရောင်းရင်တော့အဖွားကတမရွက်နုကလေးတွေပုံအစီသေးသေးလေးတွေစီးပြီးစမ်းစည်းရည်နှင့်ဇီးသီးထဲကအိုးထဲမှာဆင်းထားလိုက်သည်ငါရဲ့တပတ်ကြာလင်းတော့အိုးထဲကဖော်ကသူ့လဲစားညကြီးတို့တအိမ်သားလုံးကိုလည်းကျွေးတတ်သည်ဒီနေ့တခါဦးစေးရမယ်အိတ်ဒီလိုတမနုချိန်မှာတမရွက်စားပြီးရင်ဦးကိုဆေးချပေးလိုက်သလိုပဲရှင်းတန်သွားမှာအဖွားဤတိုက်တွန်းမှုကြောင့်ပင်ညာစီတို့တအိမ်သားလုံးနှစ်တိုင်းတမနုချိန်မှာတမရွက်စား၍ဦးစေးကြရသည်တကြံတနေ့ရောက်ရင်တော့စီးပွားတက်ကန်စာတာတက်အောင်ခံတက်ကိုစားပေးရသည်ညာကြီးကမြင်းချင်းများတက်တော်လေခုလိုစောင်းရသည်မှာမြေရကလေးတွေကိုယူနီဖြော့ကရေပဲဆန်နှင့်ကျက်သွန်ကြောနိုင်ထဲ၍တုတ်သည့်မြူရဲတုတ်ပါလင်းကျင်းနေပေပြီဒါနဲ့အမေဒီနေ့မမပုံနဲ့မမညိုတို့တွေရောဖျားပွဲလာကြမယ်တဲ့လားဒါကြမှာတဲ့အေးရတော်လာစန်းတော့ကတေးပြင်တော့ကအသားတဲ့နဲ့မှားလိုက်တာသူတို့တွေကအရင်နှစ်တွေကလိုပဲတပတ်လောက်စောကြိုရောက်ပြီးလက်စကန်ချနေကြမှာတပိတ်လုံးမှုပေးတာနဲ့လက်ကျင်တာတဲ့အနောက်ဘက်တောင်ရိုးရွာတွေကလေတန်းတွေနဲ့တခါတည်းပြင်ကျင်တာအမေတို့နဲ့တွေ့ကျင်သေးတာမို့လို့သာနောက်ဆက်နေခဲ့မှာတဲ့မမဘိုးတို့နဲ့တွေ့ရမည်ဆို၍ညကြီးကပြောသွားသည်မမဘိုးနဲ့မမညိုကညချင်းနဲ့ဆွေမျိုးနီးစပ်တော်သည့်အမများဖြစ်သည်သူတို့ကတူရင်းတောင်ရိုးအနောက်ဖက်တဲပြင်းတော်ရွာမှနေကြသည်
တဲပြင်တော်မှာညာကြီးအဖေဘက်ကဆွေမျိုးတွေအများကြီးရှိသည်မမပိုတို့အမေဒေါ်လေးဝင်းနဲ့ဥပဝိုင်းတို့ကလည်းညာကြီးကိုချစ်ခင်ကြသည်အာနန္ဒဖျားပွဲကျင်းပသည့်ဖျားသူလာမတိုင်မီတပတ်အလိုဖျားသူလာဆန်းကလေးကမမပိုတို့တောင်ရိုးနောက်ဖက်တဲပြင်တော်ကန်ကြီးကုန်းလက်ဝဲရွာညောင်တို့ရွာကပေါင်းမူးလဲတွေနဲ့စီတန်းကအာနန္ဒဖျားတို့နှစ်စင်လာလေးရှိကြသည်ဖျားသူလာပြည့်နေ့အထိဖျားဤအနိပဝေကျမှာပင်လက်စကန်တွေချပြီးညအိမ်ညနေရက်ရှိနေတတ်ကြသည်လိုအပ်သည့်တောင်ယာသုံးဆောင်ထံပိုတုံလက်ဝဲရိုးတုံကဆလို့ဖျားလင်ပန်းအိုးခွက်ပကံဒီအစုံဖျားပွဲစည်းပါသာဝေကြရသည်ကြာသူလာပြည့်မတိုင်မီထိလိုအပ်တာတွေထုတ်ဝေလိုက်ကြလဲဝိုင်းတွေနားမှာပင်ချက်ပြုတ်စားလိုက်ကြနှင့်အေးအေးလူလူစကန်ချ၍နေသည်ကြာသူလာပြည့်မနက်တပိတ်လုံးလောင်းထူပင်းနေတော့လဲတန်းကြီးတန်းစီကပြန်လဲထွက်ပေါ်သွားတတ်ကြလေသည်ညကြီးကိုမင်းနှန်းသူရွာကတော့အာနန္ဒဖျားနှင့်တိတ်မဝေးလားတနားရီလောက်ချစ်ချင်းရှောင်းလင်းရောက်ပြီးလဲနဲ့ဆိုလင်တော့တနားရီတောင်မကြာလာပြီညကြီးတို့မင်းနှန်းသူအရှိဖွားစောအနောက်ဖွားစောနှင့်တထေးကန်ရွာကတော့ပြာတော်ပွဲကိုနေချင်းပြန်သာသွားလေးရှိကြသည်ခုလိုမနက်အာယုံတစ်ခါစားမှာတောင်ရိုးအရှိဘက်တောင်ခွင်တောင်ဘတောင်ရှိ6ကန်ညောင်မေကန်ရွာတွေကနေအာနန္ဒဖျားပွဲကိုလာကြသည့်လေတန်းကြီးကညကြီးတို့မင်းနှန်းသူရွာနာကဖြတ်သွားလေးရှိသည်ထုံလေတန်းကြီးနှင့်မရှိမနှောင်းဆိုသလိုညကြီးတို့ရွာကလဲတွေပါလိုက်ပါသွားသည့်အခါလေတန်းကြီးကဖုံတထောင်ထောင်ချမှပင်တစုတဝေးနဲ့ပြောစရာကြီးဖြစ်၍နေတတ်လေသည်ညကြီး၏ကလေးဘဝတည်တဲ့စာမှတ်ညံထဲမှာအထင်ရှားဆုံးမှတ်မိနေသည့်ခရီးသွားအတွေ့အကြုံကလဲရီတန်းစီပြီးအာနန္ဒဖျားပွဲသွားသည့်အတွေ့အကြုံဖြစ်သည်ကြည်လျာရာဖျားပထိုးစေတွေနှင့်ရာခင်းတွေရှိသည့်မြေကွင်းကျဲကြီးရာခင်းတွေကဇီးပင်ပူပူအုပ်ကလေးတွေဖုံလုံးလေးလေးကြားမှာတညီတညွတ်ထဲကျူလျာနေသည့်လှဲတန်းကြီးထိုမြင်ကွင်းကိုစိတ်ထဲမှဆွေးနွေးလာသည်ကလေးတုံးကတော့လှဲနောင်မီမှာခြေတလဲချရလိုက်ရတာကိုသဘောကျသည်လှဲတွေပေါ်မှာပါလာသည့်ကလေးဖော်တွေနှင့်အော်ဟေးစကားပြောဆိုရင်မောကြတချင်းဆိုကြနှင့်ပြောစရာကြီးပင်အာနန္ဒဖျားပွဲကွင်းပြင်ကိုရောက်သည့်အခါမှာတော့မမပိုတို့တွေစကန်ချနေသည့်လဲဝိုင်းတွေစီသွားကအင်္ဂါယူလာသည့်အစားအသောက်တွေကိုပါချပြီးဆွေမျိုးတတိုင်းနဲ့အတူဝိုင်းဖွဲ့စားတော့ရင်စကားပြောလို့ကိုမဝနိုင်ပြီတပေလုံးလောင်းပြီးရင်တော့ညီအတော်တို့အိမ်ဝင်ပြီးကြော်ရင်းနဲ့လက်ဆောင်ဝင်ပေးရမယ်ညီညီမကလည်းညီကိုတွေ့ချင်မှာအမေတတိပြီးတော့မှမြင်းကပ်ပါရွာကအထော်အိမ်ကိုဝင်ဖို့ညာကြီးတတိရသည်မြင်းကပ်ပါကကျွန်းတဲ့ပိုင်ရှင်တော်များပွင့်ကအမေညီမဝင်ခွင့်ဖြစ်သည်သူတို့မိသားစုကပြည့်စုံကြသည်ဦးအောင်ဘွားဒေါ်မြယုံတို့၏ညကျွန်းတဲ့လုပ်ငန်းဆောင်လူသိများသည်သူတို့သမီးကလေးခင်လေးရင်ကညကျေးထက်6နှစ်လောက်ငယ်သည်အမျိုးဆိုတော့လေသူတို့မိသားစုနဲ့တွေ့လင်တော့ညကျေးစိတ်မှာကျဉ်ချက်တို့ခံစားရသည်မမပူတို့နှင့်ဆက်ဆံရသလိုစိတ်လွတ်လပ်မှုမရှိသစိမ့်နဲ့ဆန်သည်ဟုလည်းခံစားမိလေသည်ကဲစားဖို့တော့ဖို့တော့ပြင်ပြီးပြီအမေလည်းသွားဖို့ပြင်လိုက်အောင်မယ်ရီဦးလေးနဲ့ကိုစောကမြေပဲကင်းထဲမှာဆင်းရမှာမို့မလိုက်ဘူးညီအဖွားကလည်းခါနာနေတာကလဲဆောင်မခံနိုင်ဘူးညီတို့ညီမရဲ့ညီအဖေနဲ့အမေရဲ့ပဲသွားရမှာညီအဖေကကလဲပြစ်နေပြီအဖွားတပိတ်လုံးပြစ်နေတာတော့ကူလိုက်အောင်အမေငါသမီးကကူလို့တော့လဲအပြိုကြီးဖဖဖြစ်လို့ပါလားအမေကအခုမှမြကျဲကုံအသေးအချာကြည့်မိသွားကမှတ်ချက်ပြုလိုက်တော့မြကျဲရှက်သွားမိသည်ကားပြန်ပြီးအပြိုကြီးဖဖအဲ့ဒီစကလုံးကိုခဏခဏကြားရလုံးလို့ဝုန်းလာပြီမြကျဲကအမေရှိမှဆက်နဲ့လှက်ထွက်လာခဲ့က
ဖျားစင်ရှိမှာတပိတ်လုံးပြင်းနေသည့်အဖွားစီသို့လျှောက်လာခဲ့သည်အာနနာဖျားပွဲမှာတန်ဃာတော်တွေကိုကတ်လူဖို့မြေတပိတ်လုံးတွင်ညကြီးတို့ရွာကအင်းတိုင်းလိုလိုမှာရှိကြသည်အဖွားကမြေတပိတ်လုံးထဲမှာစွမ်းဆန်စိမ်းမြေပဲစိမ်းကြော်ဟုံထုံနှင့်မြေပဲကြော်တွေထည့်လိုက်ရင်ဝမ်းညက်တန်လေးမှာပတ်စံ900တဲ့အသစ်လေးရွက်ညှိ၍စွမ်းဆန်စိမ်းတဲ့သို့စိုက်ထူလိုက်ရင်ညီတို့ညီမကတပိတ်တစ်လုံးကြာယုံနဲ့မင်းလာကတစ်လုံးဒီနေ့တပိတ်နှလုံးလူဖို့ပြင်ရမယ်ဖះမှာလူဖို့မျိုးစေ့တွေလည်းထုတ်ထားပြီ။နောက်နေ့တီးနှံပို့ထအောင်တေချာဆူတောင်းခဲ့နော်ညီဟုတ်ကဲ့ပါအဖွာညကြီးကအဖွာရှိမှာဒူးလေးတိုး၍ထိုင်ချလိုက်တော့အဖွာကမြေတပိတ်တစ်လုံးကိုညကြီးဘက်သို့ကန်ပေးလိုက်ရင်ရော့ဒီတပိတ်တစ်လုံးမြေးပြင်လိုက်နော်နောက်အဖွာမရှိရင်မြေးပဲပြေးရမှာအနန္ဒဖះပွဲကိုတော့တနစ်တောင်မပြတ်စင်နဲ့ကွအဖွာမိဘတွေတုန်းကလည်းမပြတ်ခဲ့ဘူးအဖွာလက်ထက်မှာလည်းမပြတ်ခဲ့ဘူးကြာယုံတို့မြေးတို့လက်ထက်မှာလည်းမပြတ်စင်နဲ့နောက်မြေးရဲ့မျိုးဆက်တွေထိမပြတ်စင်နဲ့ကွဟုတ်ကဲ့စိတ်ချပါအဖွာညကြီးကအဖွာနဲ့အတူတပိတ်လုံးပြင်းရွာလမ်းဘက်စီတို့လည်းနားဆွင့်ထားမိသည်ဟောချိုးတန်တွေကြားရစပြုပြီးတောင်ရုံအနောက်ဘက်ရွာတွေကလဲတွေတော့တားစားပြီးထင်သည်ညကြီးသည်ငါချိုတန်ကိုနားဆွင့်ရင်ညကြီး၏နောမလေးဖွာညိုအတွက်ချူလုံးလေးဝယ်ပေးဖို့တတိရလာသည်နောမအတွက်ချူလုံးကအခုညကြီးကြားနေရသည့်ချူလုံးတွေနဲ့မတူပေနွားလဲဆွဲသည့်တတိမြ၏ချူတန်ကခတ်အုံခက်လေးလေးဖြစ်သည်နွားမဆွဲသည့်ချူတန်လုံး၏အတန်ကလွန်လင်းသားသည်ခွာညိုအတွက်ချူလုံးအကြီးတစ်လုံးနဲ့စင်မပေးခြင်းချူလုံးအသေးနှလုံးစင်ပေးရင်အတန်တာပြီးပူလာမီဟုထင်သည်ညကြီးကခွာညိုပန်းကိုနှစ်သက်သည်ဖြင့်ခွာညိုညိုအသွေးရောင်ရှိသောနွားမကလေးကိုခွာညိုဟုနာမည်ပေးထားခဲ့သည်ခွာညိုပန်းနေပွင့်သည့်ခုလိုပြသူလာမှာသူ့ကိုမွေးခဲ့တာဖြစ်သည်ညကြီးကခွာညိုပန်းကိုကြိုက်တော်လဲရွာမှာဖြင့်ခွာညိုပန်းကမရှိပါအမေနဲ့အတူပုတ်ပါကိုဖျားဘူးလိုက်သွားတော့ကသာခွာညိုပန်းကိုစော့တည်ဘူးရသည်ညကြီးကပန်းချိုင်လာတော့လဲညကြီးတို့ဒေသကအပူပိုင်းဒေသမှုရှာတီပန်းတို့စုံစုံညီညီမဖိုးကွင်းနိုင်ပြီသို့တော်လဲအဖေ့ကျေးဇူးဖြင့်ပေရသည်မှာဘာပန်းနေပွင့်ကြသည်ဆိုတာကိုညကြီးကမှတ်မိနေခဲ့ပါသည်ကလာစင်လာတိုင်းဒီလမှာဖြင့်ဘာပန်းနေပွင့်တတ်သည်ဆိုတာကိုအဖေကအမြဲပြောပြလေးရှိသည်တကူးလာမှာဗရောက်ပန်းနှင့်ခန်းကော်တွေပွင့်တာကဆလို့တပေါင်းလာမှာတရဖီပန်းတွေပွင့်သည်ဆိုတာအထိနောက်တိုင်းပွင့်သည့်ပန်းတွေကိုတလာချင်းပြောပြတတ်သောအဖေသည်ညကြီးမမြင်ဘူးသည့်ပန်းကလေးတွေကိုလည်းရှာရှာဖွေဖွေယူလာပြတတ်သေးသည်ပန်းရှာမရရင်လည်းပကြီးကလေးတွေတပ်ပုံလေးတွေရှာဖွေပြတတ်လေသည်ကဲသွားကြရအောင်ဟေ့ညီတို့အဖေလဲအစင်သေးဖြစ်နေပြီအမေအတန်ကြောင့်ညကြီးကပတ်စံညက်တန်လေးကိုစွန်းဆန်တဲ့သူအပိသက်ထိုးဆိုင်လိုက်ပြီးတပိတ်လုံးကိုပွေယူကထိုင်ရမှထားလိုက်သည်တပိတ်တစ်လုံးကိုလာပွေယူလိုက်သည့်မမငွေကိုမြင်တော့ညကြီးကရဲကျင်သွားမိသည်မမငွေကအစွမ်းကုန်အလှပြင်ထားသည်ကိုအဝါရောင်တောက်တောက်ခတ်တိုရင်မိုးအင်ကြီးကကိုမကျက်ပြီးလက်ဖြန်းမှာတော့ခါလုံးပွားဖြစ်နေသည်တောင်ကြီးကလည်းရွှေချီလက်လက်ပါသည်ချိတ်လုံးကြီးမျိုးဖြစ်သည်တနခါဖုံဖုံအောက်မှာမိတ်ကပ်ထူထူခံထားမှန်းလဲတိတာနေသည်နှခမ်းကလည်းရဲလာပကောအေးလေသူကတော့အပြုတ်ဖြစ်တာကြားမကိုပြီးတော့မမငွေမှာရီးစားရှိသည်ဟုညကြီးထင်သည်အရှိဖွားစောရတာတယောက်နဲ့ကြိုက်နေသည်ဟုဟိုဘက်အိမ်ကထွေကညကြီးကိုတီးတိုးလာပြောထားသည်ညကြီးကမမငွေကိုပြန်မေးမိတော့မမငွေကကလေးလိုနေစမ်းမ၏လူကြီးတွေကိုပြန်မပြောနဲ့အကြလားဟ
ဟုမှားထားသည်